အားလုံးပဲမင်္ဂလာပါစိတ်တမှုရတဲ့ podcast channel လေးကနေအားလုံးကိုပြန်ပြီးကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့အရှိကဖတ်ထားတဲ့ဝိသဗုဒ္ဓထုတ်ကိုစပြီးဖတ်မှာဖြစ်ပါရယ် The Buddha, whose personal name was Siddhartha in Sanskrit, and family name Gautama, Sanskrit Gautama, lived in northern India in the 6th century BC. His father, Suddhodana, was the ruler of the kingdom of the Sakyas in modern Nepal. His mother was Queen Maya. According to the custom of the time, he was married quite young at the age of 16 to a beautiful and devoted young princess named Yasodhara. The young prince lived in his palace with every luxury at his command. But all of a sudden, confronted with the reality of life and the suffering of mankind, he decided to find the solution, the way out of this universal suffering. At the age of 29, soon after the battle, his only child, Rahula, he left his kingdom and became an ascetic in search of this solution. The Buddha was a Buddha whose personal name was Siddhartha. Siddhartha လို့အမည်တွင်တဲ့ The Buddha ဆိုတဲ့ပုဂ္ဂိုလ်ပါသူမိသားစုနေကတော့ family name က Gautama ဆိုတဲ့အမျိုးအနွယ်လာတဲ့ Siddhartha ပေါ့နော် live in North India in 6th century BC အိန္ဒိယနိုင်ငံမြောက်ပိုင်းမှာ BC 600စုလောက်ကလေးနေထိုင်ခဲ့ရတယ်ပေါ့ His father သူ့ရဲ့အဖေကတော့ Suddhodana ဆိုတဲ့လူဖြစ်ပြီး was the ruler of the kingdom of Sakya ဆိုတဲ့မင်းနိုင်ငံရဲ့အရှိတခင်ဖြစ်တယ်တက္ကသိုလ်ပေါ့အခုခေတ်မှာတော့ in modern Nepal လို့ခေါ်တယ် His mother was Queen Maya သူ့ရဲ့မိခင်ကတော့မိဖုရား Maya ဆိုတဲ့မိဖုရား According to the custom of the time အဲ့ဒီအခါကထုံးတမ်းအစဉ်လာရ He was married quite young. At the age of 16, သက်16နှစ်မှာပဲသူကအိမ်ထောင်ပြုခဲ့တယ်။ To a beautiful and devoted young prince. အရင်လာပါငယ်ရွယ်တဲ့အမျိုးသမီးမင်းသမီးလေးတစ်ပါးဖြစ်တဲ့နေရသော်တရားဆိုရဲမင်းသမီးလေးကိုသက်16နှစ်မှာပဲအဲ့ဒီခါထုံးနေစင်လာအရေးကြောင့်မလို့သူလက်ထပ်ခဲ့တယ် The young prince lived in his palace with every luxury at his command. သူလက်သူချီနဲ့ပဲမင်းသားလေးတည်တတ်တာနေထိုင်ခဲ့ရပြီးမှအဲ့ဒီသူ့ရဲ့နန်းတော်အတွင်းမှာဟိုမှာအစင်တန်းမြင့်တဲ့သုံးဆောင်ပစ္စည်းတွေအားလုံးနဲ့သူ့လက်သူချီနဲ့ပဲနေခဲ့ရတယ် But all of a sudden ရုပ်ချင်းဆိုတယ်လို့ပဲconfronted with the reality of life and suffering of mankind. တကယ်လောကရဲ့အမှန်တရားတွေနဲ့တေတ္ထမင်းသားတွေသဘောတရားအစစ်အမှန်တွေသူ့ဘဝမှာတွေ့မြင်လိုက်ရပြီးတဲ့တပြိုင်နက်တည်းပဲတဲ့ He decided to find a solution အဲ့ဒီအတွက်အဖြေရှာဖို့ရသူကြိုးစားတော့တယ် The way out of this universal suffering အဲ့ဒီဆင်းရဲဒုက္ခပေါ့နော်တတဝါတွေအားလုံးကြုံရတဲ့ဝဆင်းရဲတွေကနေလွတ်မြောက်ရနေလမ်းကိုရှာကျင်ဖို့ရအတွက်ရှာဖွေဖို့ရအတွက်ရုပ်တရက်ချက်ချင်းလို့ပဲသူစိတ်မှာပြထင်ချမဲ့လိုက်တယ် At the age of 29 အသက်29နှစ်မှာ Soon after the battle his only child သူ့တူရီတော်သားလေး Rahula လို့ခေါ်တဲ့တူရီတော်သားလေးမွေးပြီးချင်းသူအသက်29နှစ်မှာပဲ he ဆိုတာဗုဒ္ဓကိုပြောတယ် He left သူရဲ့ his kingdom သူရဲ့
and he became an ascetic in search of dissolution. For the 6 years, the ascetic Gotama wandered about the valleys of the Ganges, meeting famous religious teachers, studying and following their system and methods, and submitting himself to rigorous ascetic practice. They did not satisfy him, so he abandoned all traditional religions and their method and went his own way. It was that one evening, seated under a tree, since then known as the Bodhi or Bodhi tree, the tree of wisdom, on the bank of the river Neranjara, at Buddha Gaya, near Gaya in modern Bihar, at the age of 25, Gautama attained enlightenment, after which he was known the Buddha, the enlightened one. 6 နှစ်တိုင်လုံး for the 6th year, the ascetic Gautama ဆိုတဲ့ယဟန်က wandered about the valley of the Ganga ဂင်္ဂါမြစ်ဝမ်းတစ်လျှောက်သူခရီးနေခဲ့တယ်ဂင်္ဂါမြစ်ဝမ်းတစ်လျှောက်လဲ့နေထိုင်ကျက်စားခဲ့တယ် meeting famous religious teacher ဘာသာရေးကောင်းဆောင်တွေနဲ့တူတွေ့တယ် studying သူသင်ယူလေ့လာတယ် following their systems and method သူရဲ့နည်းနာနှိပ်တရားတွေကိုလိုက်နာကျင့်သုံးတယ် and submitting himself to rigorous ascetic practice တကယ်ကိုမှကျမ်းတဲ့အထူးချိုးခြင်းချွေတာတဲ့အကျင့်တွေကိုတမနာအကျင့်တွေကိုသူကိုယ်တိုင်ကျင့်ကြံခဲ့တယ် they did not satisfy him သူ့ကိုလုံလောက်လာကျင့်နေမှုတော့မဖြစ်စေခဲ့ဘူး so ဒါကြောင့်မလို့ he abandoned all traditional religions အဲ့ဒီအခါကထုံးတဲ့အစဉ်လာဘာသာရေးတွေအကုန်လုံးကိုသူစွန့်လွတ်ခဲ့ပြီးတော့ and their methods သူရဲ့နည်းနာနှိပ်တရားတွေရောအကုန်စွန့်လွတ်ခဲ့ပြီးတော့ he went his own way သူ့နည်းနဲ့သူသွားခဲ့တယ် it was that one evening ဒီလိုနဲ့ညနေခင်းတစ်ခုမှာ seated under a tree တစ်ပင်အောက်မှာထိုင်ပြီးအဲ့ဒီတစ်ပင်ဆိုတာကအဲ့ဒီဝိုင်းနေစားပြီး body tree လို့ body ပင်လို့ခေါ်ကြတယ်ပေါ့ the tree of wisdom on the bank of the river Neranjara at Buddha Gaya အဲ့ဒီတစ်ပင်ဘယ်နာတစ်ပင်လဲဆိုတော့ on the bank of the river Neranjara ဆိုတဲ့မြစ်နဘေးမှာရှိတဲ့ Buddha Gaya ဆိုတာကအခုဒီနေ့ခေတ်ဘီဟာပြည်နာဂါယာမြို့အနီးနားပေါ့နော် Buddha Gaya မှာအဲ့ဒီနီးနားနေရင်တရာမြစ်ဘေးက body ပင်အောက်မှာထိုင်နေခဲ့တယ်ထိုင်ပြီးတော့ Gautama attained enlightenment တဲ့ဗိညုတဉာဏ်ကိုရရှိတော်မူခဲ့တယ် at the age of 35 နှစ် after which he was known as the Buddha အဲ့ကနေစပြီးတော့သူ့ကိုဗုဒ္ဓရှင်တော်မြတ်ဆိုတဲ့ဘွဲကိုခံယူတော်မူခဲ့တယ် the enlightened one တဲ့ဗိညုတဉာဏ်ကိုရှိ After his enlightenment, Gautama the Buddha delivered his first sermon to a group of 5 ecstatics, his old colleagues, in the deer path at Isipatana, modern Sarnath, near Banaras. From that day, for 45 years, he taught all classes of men and women, kings and peasants, Brahmins and outcasts, bankers and beggars, holy men and robbers, without making the slightest distinction between them. He recognized no differences or caste or social groupings
and the way he preached was open to all men and women who were ready to understand and to follow it. After his enlightenment, Gaudamer, the Buddha delivered his first sermon to the group of 5 ecstatic. မြတ်စွာဘုရားကဂေါတမဗုဒ္ဓမြတ်စွာဘုရားကပထမဦးဆုံးသူရဲ့တရားတော်ဟောကြားတော်မူခဲ့တယ်တရားဦးဟောကြားတော်မူခဲ့တယ်ဘယ်လိုကိုလဲဆိုတော့ a group of 5 ecstatic ပြေစာဝတ်ကြီး5ဦးတဲ့အဲ့ဒီပြေစာဝတ်ကြီး5ဦးဆိုတာက his whole all colleges သူရဲ့တငယ်ချင်းဟောင်းနေမိတ်ဆွေဟောင်းနေမိတ်ဟောင်းဆွေဟောင်းနေ in the dear pad Isipatana Moran Sranet near Banaras အဲ့ဒါကိုဘယ်မှာဟောကြားခဲ့တာလဲဆိုတော့ dear pad လို့ခေါ်တဲ့တမင်နေတဲ့ဥယျာဉ်အဲ့ဒီဥယျာဉ်မှာဒီနေ့ကတော့ iti patana ခေါ် iti patana ဥယျာဉ် Sranet ဆိုတဲ့ပြည်နယ်တမင်တို့ရဲ့ဥယျာဉ်တွင်းမှာအဲ့ဒီဥယျာဉ်တွင်းမှာမြတ်စွာဘုရားကပထမဆုံးတရားဦးသူရဲ့ all college တွေဖြစ်တဲ့ပိစာဝဂီ9ဦးဟောကြားခဲ့တယ် From that day အဲ့ဒီနေ့ကနေစလိုက် for 45 years 45နှစ်လုံးတော့ he taught all classes of men and women ဘယ်လိုယောက်ျားဘယ်လိုမိန်းမမျိုးမဆိုအကုန်လုံးကိုသူကသင်ပြီးတော့တယ်သူတရားတွေဟောကြားတယ် kings ဘုရင်တွေကို and then peasants တော်သားတွေကြီးတော်သားတွေကို Brahmins လို့ခေါ်တဲ့ပုံသားတွေကို outcasts လို့ခေါ်တဲ့ဇန်နေတွေကို bankers တွေအစဉ်ရှိတဲ့တထေးတွေကို burgers သူဖုံးစားတောင်းရင်စားတောက်တဲ့လူတွေကို holy men တွေကိုမှသူတော်ကောင်းကြီးတွေကိုလူသူတော်တွေပေါ့နော် and robbers တခိုးတွေကိုကိုယ်လုံးကို without making the slightest distinction between them ဘာမှမခွဲခြားဘဲနဲ့နည်းနည်းလေးတော့မခွဲခြားဘဲနဲ့သူတရားတော်တွေကိုတင်ပြဆုံးမဟောကြားတော်မူခဲ့တယ်တဲ့ he recognized သူကဘယ်လိုမဲ့ယူလဲဆိုတော့ no differences of caste or social grouping အော်ဒီဇာအနေအမြင့်နေမိသားစုလူမှုအဆင့်အတန်းတွေဆိုတာမယူဘူးဆိုပြီးမှသူကမဲ့ယူတယ်ဘာမှမခြားနာဘူးဆိုပြီးမှမဲ့ယူတယ် and the way he preached was open to all men and women who were ready to understand and to follow it သူကအဲ့လိုမျိုးတရားတော်တွေအကုန်လုံးယာဒူးတွေဇက်တွေအနေအမြင့်တွေဘာမှမခွဲဘဲနဲ့သူတရားတော်ကိုလက်ခံတယ်ဒီတရားတော်တွေကိုသိရှိနားလဲစေနိုင်တဲ့သူတွေအားလုံးကိုယောက်ျားမိန်းမအားလုံးကိုဟောကြားတော်တယ်လို့ပြောဆိုပြ At the age of 18 the Buddha passed away at Kusinara in modern Uttar Pradesh in India အသက်80မှာ at the age of 18 the Buddha passed away မြတ်စွာဘုရားပရိနိဗ္ဗာန်ဆင်းတယ်ပေါ့နော်ပြန်တော်မူတယ်တည်ဆုံးတယ်ပရိနိဗ္ဗာန်ဆင်းတယ်ပေါ့ဘုရားဆိုတော့ at Kusinara ကုသနာယုံလို့ခေါ်တဲ့ဒီနေ့ခင်မော်ထဲမှာဆို Uttar Pradesh ပြည်နယ်အိန္ဒိယနိုင်ငံ Uttar Pradesh ပြည်နယ်ကကုသနာယုံမှာမြတ်စွာဘုရားပရိနိဗ္ဗာန်ဆင်းတော်မူတယ်တဲ့ Today ဒီနေ့ခင်မှာ Buddhism is found in Ceylon, Burma, Thailand, Cambodia, Laos, Vietnam, Tibet, China, Japan, Mongolia, Korea, Formosa, in some part of India, Pakistan and Nepal, and also in the Soviet Union. The Buddhist populations of the world is over 500 million. ဒီနေ့ခေတ်မှာတော့ today Buddhism is found ဗုဒ္ဓဘာသာတွေဘယ်မှာတွေ့နိုင်လဲဆိုဗုဒ္ဓဘာသာတွေဒီဟိုစီလုံးဒီလိလင်္ကာမြန်မာထိုင်းနိုင်ငံကမ္ဘောဒီးယားနိုင်ငံလာအိုဗီယက်နမ်တိဘက်တရုတ်ဂျပန်မွန်ဂိုလီးယားကိုရီးယားဖော်မိုဆာစတဲ့နောက်ပြီးအိန္ဒိယနိုင်ငံတချို့တစ်စိတ်တစ်ပိုင်းနေပါကစ္စတန်နိုင်ငံဘင်္ဂလားဒေ့ရှ်နိုင်ငံပေါ့ဒီနေ့ခေတ်မှာဆိုရင်ထပ်ပါအဲ့ခေတ်ကပါကစ္စတန်နဲ့ဘင်္ဂလားဒေ့ရှ်ကမကွဲရဘူးအရှိပါကစ္စတန်အနောက်ပါကစ္စတန်အဲ့လိုပဲရှိတယ်အနီပေါ်အဲ့ဒီနိုင်ငံတွေမကဘူးဆိုဗီယက်ပြည်ထောင်စုကြီးပေါ့အဲ့ခေတ်ကလည်းဆိုဗီယက်ပြည်ထောင်စုလည်းမပြောကွဲရဘူးပေါ့နော်
Soviet ပြည်တော်စုတွေမှာအကုန်လုံးဗုဒ္ဓဘာသာတွေတွေ့နိုင်တယ်တဲ့ The Buddhist population of the world is over 500 million ဗုဒ္ဓဘာသာလူဦးရေကိုးကွယ်လူအကြီးအတွက်ကကမ္ဘာမှာတန်ပေါင်း900ကျော်လောက်ကိုတွေ့နိုင်တယ်တဲ့အဲ့ဒီခါပေါ့နော်ဒီနေ့ခေတ်မှာတော့ဒီထက်ပိုများလာပြီလို့ထင်ရပါတယ်ပိုများလာမှာသိကြပါအဲ့တော့ The Buddha ဆိုတဲ့အပိုင်းလေးဖြစ်ပါတယ်နောက်ဒီရမှာ chapter 1ကိုဆက်ပြီးဖတ်ကြမယ်အားလုံးပဲငြိမ်းချမ်းကြပါစေ